စကိုင်းတိုင်းကောလင်းမြို့မှာကချင်လွတ်မြောက်ရေးတပ်မတော် KIA ရခိုင်တပ်တော် EE ပြည်သူ့ကာကွယ်ရေးတပ်မတော် PDF တို့ပူးပေါင်းပြီးစစ်ကောင်စီစခန်းတွေကိုဝင်ရောက်သိမ်းပိုက်ဖို့ကြိုးစားနေပါတယ်။နောက်ဆုံးရရှိတဲ့သတင်းအရကောလင်းမြို့နယ်ရဲစခန်းကိုတိုက်ခိုက်သိမ်းပိုက်ပြီးရဲစခန်းချုပ်ထဲမှာရှိတဲ့အကျဉ်းသားတွေကိုတော်လှန်ရေးတပ်ဖွဲ့တွေကလွတ်ပေးလိုက်တယ်လို့သိရပါတယ်။မင်္ဂလာသတင်းမှာအကျဉ်းသားကတော့ရှိသည်မအကုန်လွတ်ပေးလိုက်တယ်လို့သတင်းဒီရပါတယ်။အဲ့တော့အကျဉ်းသားကတော့တရားမကပါဘူးတဲ့တော်ကိုများပါတယ်တဲ့သူတို့စုခန်းနေမှာဆန့်လို့တော့မှအပြင်မှာသူတို့ဘာလုပ်တာတွေကရောရှိတယ်အဲ့ဒါတွေကအစအကုန်လုံးလွတ်ပေးလိုက်တယ်လို့ကြားပါတယ်ဗျအခုလက်ရှိတော့သူတို့ဘယ်လိုဒီညပွဲဟောမြို့သိမ်းပြီးတိုင်မလားဘယ်လိုလဲတော့မသိပါနော်အဲ့လိုလက်ရှိတယ်ဟောလုံးနေကြတယ်ဆင်းမဦးစိန်ဒီတော့တိုက်နေကြတော့သူတို့ဘက်ကလည်းဟိုမှာလင်းရလဲပြရပြဝင်ပြီးတော့အခက်လေးတွေတွေ့နေကြပါဘောနော်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်လူနေအိမ်တွေပျက်စီးမှုတွေရှိနေပြီးဒေသကံချုပ်ဘုံကြီးကျောင်းတွေမှာတော့ရောက်ပုံနေကြတယ်လို့သိရပါတယ်ဟိုပေါ့စကားစားရဲ့ဒီစခန်းနဲ့အရန်ကက်နေတဲ့နေရာတွေပေါ့နော်အဲ့နေရာတွေကကျတော့သူတို့ကအပြင်ထွက်ရင်တောင်မှဟိုဘက်ကလန်းလန်းပစ်တာနဲ့ထောက်ခွင့်မရပဲနဲ့အဲဘယ်လိုပြောရမလဲတောက်ခွင့်မရပဲဖြစ်နေရအဲ့လိုလိုဟာကြီးလည်းရှိတယ်ဥပမာရဲစခန်းနဲ့ကက်ရက်ကပြည်သူအိမ်တွေဆိုထွက်လို့မရတော့ဘူးဗျာအဲ့လိုမျိုးရှိရပြီးတော့မှဒီထွေးအုံနဲ့အဝင်းကျင်ကအရန်ကက်နေနေရထွက်လို့မရတော့ရှိရဆက်မှပြီးတော့မှဒီကျွန်တော်တို့ကိုလင်းမျိုးရဲ့ဈေးုံပူတွေဝင်နေကက်နေတဲ့အိမ်ကြီးထွက်လို့မရရှိရဆက်မှဟိုထွက်လာရတဲ့ဟာကြီးကလည်းထွက်လာခဲ့တာအခုစစ်ဆောင်ပြည်သူပေါင်းကတော့ကျွန်တော်လူစားနာတာဝန်ခံမေးကြည့်မှရမှာကျွန်တော်ခက်မှန်းကြီးအနည်းဆုံး3000အထက်မှာရှိရဆက်မှလေကြောင်းတက်ခတ်မှုကြောင့်အရက်သားတွေတေဆုံးမှုရှိနေတယ်လို့သိရပြီးဘာမဘီဂျီအနေနဲ့အတီးပြုတ်နိုင်မှုဆက်လက်စုံစမ်းနေစေဖြစ်ပါတယ်